ခုတလုံးမှာလူအမျိုးမျိုးနဲ့စကားပြောကြည့်ရဲ့အဲ့ဒီခါမှာသူတို့ရဲ့အတ္တတာထဲမှာရင်ဆိုင်နေရတဲ့ပြဿနာအချို့ရှိရဲ့အဲ့ဒါကတော့ဆွဲလန်းခြင်းစာရမဏတ်ကလူတွေကိုဆုံးရှုံးဖို့ရန်အတွက်ဖျက်ဆီးတဲ့အခါမှာတစ်ချက်သေးနဲ့ခါရဲသူတို့ရဲ့ဘဝကိုဖျက်ဆီးလိုက်တာမဟုတ်ဘဲနဲ့တနေ့ပြီးတနေ့နေ့ရက်စဉ်တိုင်းမှာဆွဲလန်းခြင်းဆိုတဲ့အိမ်မှုအရာတွေအားဖြင့်ကိုကိုကိုပြန်လဲဖျက်ဆီးဖို့ရန်အတွက်သူကသွေးဆောင်တာဖြစ်တယ်အဲဖရာသခင်ကကျမတို့ကိုအဲ့ဒီဆွဲလန်းခြင်းတွေကနေလွတ်မြောက်ပြီးတော့ဖရာသခင်အလိုရှိတဲ့လွတ်မြောက်သောအတ္တတာမှာအသက်ရှင်စေခြင်းတယ်အဲဆွဲလန်းမှုဆိုတဲ့အရာကလူတွေမှာတမျိုးမဟုတ်တမျိုးနီလန်းအမျိုးမျိုးနဲ့တည်ရှိတတ်ကြတာဖြစ်တယ်အဲဒီနေ့မှာကျမအနေနဲ့ဆွဲလန်းခြင်းကနေလွတ်မြောက်ခြင်းဆိုတဲ့အကြောင်းကိုဝေငှသွားခြင်းတယ်မိတ်ဆွေအသက်တာမှာဆွဲလန်းနေတဲ့အရာအမျိုးမျိုးတွေကနေလွတ်မြောက်ဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်။ဆွဲလန်းခြင်းလို့ဆိုတဲ့အခါမှာကာမဂုဏ်ထိမ့်ချုပ်မှုမရှိခြင်းထိမ့်ချုပ်လို့မရခြင်းလို့အဓိပ္ပာယ်ရတယ်။ပြောကြည့်ပါဦးထိမ့်ချုပ်လို့မရခြင်းအဲတော့လူအချို့တွေကဆွဲလန်းမှုတွေရှိကြတဲ့အချို့တွေမှာကော်ဖီဆွဲတဲ့အရာရှိတယ်အချို့တွေကမူရစေဝါဆွဲတဲ့အရာရှိရဲ့အချို့တွေဂိမ်းဆွဲတဲ့အရာရှိရဲ့အချို့တွေက TV ဆွဲတဲ့အရာရှိတယ်အချို့တွေကမူရစေဝါနော်ဘိန်းနေအရက်တွေစလိတ်တွေစတဲ့အရာတွေကိုဆွဲလန်းတဲ့အရာတွေရှိတယ်အချို့တွေကမကောင်းတဲ့ရုပ်ရှင်တွေကိုဆွဲလန်းတဲ့အရာတွေရှိတယ်အချို့ကြတော့လေအပြောအဆိုမှာနော်သူတို့မကောင်းတာတွေပြောဖို့ဆွဲလန်းတဲ့အရာလိန်ပြောတာကိုဆွဲလန်းတဲ့အရာအချို့ကြတော့လေသူများမကောင်းချောင်းကိုလိုက်ပြောတဲ့အတင်းပြောတဲ့အရာဆွဲလန်းတဲ့အရာရှိတယ်ဆရာမတကယ်ပဲမကောင်းတာပြောတာလေဆွဲလန်းခြင်းတစ်ခုလားဟုတ်ပါတယ်ညီကောင်မအချို့တွေကလေသူများမကောင်းကြောင်မပြောရရင်ကိုမနေနိုင်တာဟောတယောက်ယောက်ကသူ့ကိုသတင်းတစ်ခုပေးလိုက်လို့ရှင်ဒီလိုမျိုးသတင်းကိုအခြားလူကိုပြန်ပြောတယ်ဆိုရင်ပျက်စီးမယ်ဆိုတာသူသိတယ်ဒါပေမဲ့အထဲထဲမှာအဲ့ဒီစိတ်ကိုမချုပ်တီးနိုင်မှုဖြစ်တယ်ခုနကလေကျွန်မပြောဆွဲလန်းခြင်းဆိုတာပါလေထိမ့်ချုပ်လို့မရခြင်းဖြစ်တယ်အဲ့သူကသူ့ရဲ့အထဲထဲမှာဒီသတင်းကိုသူမဝှက်ထားနိုင်ဘူးငါမပြောဘူးငါမပြောဘူးငါမပြောဘူးလို့ဘလောက်ပဲဆုံးဖြတ်ဖြတ်နောက်ဆုံးကျအဲ့သတင်းကိုအခြားလူတွေကိုသူတွားပြီးတော့ပြောမိတယ်နော်အဲ့ဒါဟာလေအပြောဆိုပိုင်းဆိုင်ရာမဆွဲလန်းမှုဖြစ်တယ်အချို့ကျတော့လေအောင်မြင်မှုကိုဆွဲလန်းနေနော်ကိုရဲ့ကိုလူတွေအများလက်ခံဖို့လူရှိမှနော်တကယ်သင်ပေါ်ကြော်ကြဖို့ဒီအရာကိုဆွဲလန်းတဲ့သူတွေလည်းရှိတယ်အချို့ကျတော့လေပဲအစားအသောက်ကိုဆွဲလန်းတဲ့သူတွေရှိတယ်ဟာအစားအသောက်ကိုဆွဲလန်းတာလေအပြစ်လားဟုတ်ပါရဲ့ညီကိုမမတို့အချို့ကတော့အစားအသောက်ကိုဆွဲလန်းနေဆိုတာကနော်နေ့စဉ်အစားအသောက်စားတဲ့တနေ့ထမင်း3ချိန်စားဒါတွေကပြဿနာမဟုတ်ဘူးဒါပေမဲ့အချို့ကအစားအသောက်ကိုလွန်ကျူးစွာစားတယ်ပြီးဒီအစားအသောက်မစားရရင်မနေနိုင်ဖြစ်တယ်သူတို့ရဲ့တက်တာထဲမှာအစားချောင်ဆူတောင်းဖို့ဆိုတဲ့အရာတွေကမဖြစ်နိုင်တဲ့အရာတစ်ခုလိုမျိုးဖြစ်နေတယ်ဒါဆိုရင်တော့သင်ဟာအစားအသောက်နဲ့ပတ်သက်ပြီးတော့ဆွဲလန်းနေပြဿနာရှိတယ်။အံဩစရာကောင်းတယ်အစားအသောက်ဆွဲလန်းခြင်းကလူတွေတော်တော်များများကိုပြဿနာပေးတဲ့အရာလေးပဲဖြစ်တယ်။ကျမတို့ကြည့်ကြည့်တဲ့အခါမှာကဘာဦးအစမှလည်းအာရန်နဲ့အေးဝကိုကြဆင်းစေတာကအစားအသောက်ကြောင့်ဖြစ်တယ်။မွေးရလာပြောတယ်အေးဝကိုဤပင်ကိုစားပါဤပင်နော်သူတို့ဘုရားသခင်မစားခိုင်းနဲ့ကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးကိုစားပါဆိုပြီးလာပြောတယ်အရင်ကသွေးဆောင်တဲ့ခါဗာနဲ့သွေးဆောင်လဲအစားတောင်းနဲ့သွေးဆောင်တယ်ယေရှုကိုလည်းလာပြီးသွေးဆောင်တဲ့ခါမှာဤကြောက်ကိုမုတ်ဖြစ်အောင်လုပ်ပါဆိုပြီးတော့လာပြီးတော့သွေးဆောင်တယ်အဒါကိုကြည့်လို့ရှိရင်အစားအတောင်းနဲ့လဲလူသားဟာကြဆင်းနိုင်လေဆိုတာမြင်တွေ့ရတယ်အဲ့လိုပြောလို့အစားတောင်းစားတာကအပြစ်လို့ပြောချင်တာမဟုတ်ဘူးအစားတောင်းစားတဲ့အရာကိုဖျားသခင်အထက်မှာထားရင်တော့အပြစ်ဖြစ်လာတယ်ယေရှုခရစ်တော်ကစာရန်သူ့ကိုလာပြီးတော့ဤကြောက်ကိုမုတ်ဖြစ်အောင်လုပ်ပါလို့ပြောတဲ့အခါမှာယေရှုခရစ်တော်ကတော်တော်လေးကိုဗိုက်စာနေတဲ့အချိန်ဖြစ်တယ်။ဒါပေမဲ့ယေရှုကသူ့ရဲ့စာလာမှုထက်ဖျားသခင်စကားကိုပို့ပြီးတော့နေရာပေးတယ်။သူပြန်ပြောတဲ့အရာကဖျားသခင်ရဲ့မိန်တော်မူသည်များအားဖြင့်သာအသက်ကိုမွေးရမယ်။ဒီနေ့အဖြစ်ပြောရင်တော့ငါဗိုက်စာတဲ့အရာထက်ငါရဲ့စာလောင်မှုတွေထက်ပိုပြီးတော့အရေးကြီးတာကဖရာသခင်ရဲ့စကားတော်ဖြစ်တယ်လို့ယေရှုကပြောချင်တာအဲကျမတို့အသက်တာထဲမှာဖရာသခင်ထက်ပိုပြီးတော့အခြားအရာကအရေးကြီးနေတယ်အဲ့ဒီအရာကိုကျမတို့ကပိုပြီးတော့အလေးနဲ့ထားတယ်ဆိုရင်
ไอ้ ইয়ারি ฮะจมารีซวยลั้นยารีเว้ဖြစ်တယ်အဲ့တော့จมารုအသက်သားထဲမှာ TV ကြည့်တာတော့အပြစ်မဟုတ်ပေမဲ့ဖျားထက်ပို့ပြီး TV ကိုဆွဲလန်းနေဆိုအဲ့ဒါဟာဆွဲလန်းမှုဖြစ်လာပြီจมารုအသက်သားထဲမှာเนาะအားကစားလုပ်တာအပြစ်မဟုတ်ပေမဲ့ဖျားထက်ပို့ပြီးတော့အားကစားဆွဲလန်းလာတယ်ဆိုတော့ဒါဟာအပြစ်ဖြစ်လာပြီအဲ့จมารုဒီကိုယ့်ရဲ့အသက်သားထဲမှာဆွဲလန်းမှုအတီးတီးကနေလွတ်မြောက်ပြီးတော့ဖျားသခင်ကိုနမတ္တဥစားပေးနိုင်သောသူတွေဖြစ်ဖို့ရန်အတွက်လိုအပ်တယ် အမေအခုနောက်ကအစားအသောက်လို့ကျွန်မပြောတဲ့အခါမှာဟောအစားအသောက်နဲ့ဒီဆွဲလန်းခြင်းတွေကဘာကြောင့်ချိတ်ဆက်မှုတော်တော်များများရှိနေရတာလဲကဘာဥမာလဲအာရနဲ့အေးဝကိုလဲဒီဆွဲလန်းခြင်းတွေပဲဆွဲချခဲ့တယ်เนาะအစားအသောက်ဆွဲလန်းခြင်းတွေပဲဆွဲချခဲ့တယ်ယေရှုချိန်မှာလဲအစားအသောက်ဆွဲလန်းခြင်းတွေစာရမတ်ကလာပြီးတော့သွေးဆောင်ဖို့ရန်ကြိုးစားခဲ့တယ်ဘာကြောင့်မို့လို့လဲဒီအစားအသောက်နဲ့ ဆွဲလန်းခြင်းဘယ်လိုမျိုးချိတ်ဆက်နေတာလဲဆိုတော့အစားအသောက်ကလူကလေမစားရလို့ရှင်အထဲထဲမှာဘာဖြစ်လာလဲဆိုတော့ဟန်ဂါဆိုတဲ့စာလောင်မှုတစ်ခုကိုသူကထုတ်ဖော်လာတယ်အထဲကနေဟုတ်လားမဟုတ်ဘူးလားကျမတို့အစားအသောက်မနက်ကနေမစားထားဘူးဆိုနေ့လေလို့ရှင်ရောက်လို့ရှင်ဘာဖြစ်လဲလူက စားလောင်နေဖစ်စကယ်အပီတိုက်ဆိုတာကတော့ကိုယ်ခန္ဓာရဲ့ဆွဲလန်းမှုတစ်ခုဖြစ်တယ် အကျမတို့ကပုံမှန်စားနေကြအစာကိုမစားရတဲ့အခါမှာအထဲထဲမှာစာလောင်မှုကဖြစ်လာတယ်။အစာလောင်မှုကတခါတည်းမှာကောင်းတဲ့အရာတွေကိုရယူဖို့ရန်အတွက်လိုအပ်တဲ့အရာဖြစ်သလိုမကောင်းတဲ့အရာတွေကိုရယူဖို့ရန်အတွက်လည်းလက်နက်တစ်ခုဖြစ်လာနိုင်တယ်။ဘာနဲ့တူလဲဆိုမီးနဲ့တူတယ်။မီးကကောင်းကောင်းသုံးရင်လူတွေထမင်းဟင်းချက်လို့ရတယ် energy အဖြစ်အသုံးပြုလို့ရတယ်ဒါပေမဲ့မီးကကောင်းကောင်းမသုံးမှုဆိုရင်တအိမ်လုံးကိုမီးလောင်ပြကြသွားစေနိုင်တယ်ဒီလိုပဲကျမတို့ရဲ့စာလောင်မှုကလည်းဖျားကိုစာငတ်တယ်ဖျားသခင်နိုင်ငံတော်နဲ့ဆိုင်တဲ့အရာတွေကိုစာငတ်တယ်ဖျောက်မခြင်းတရားကိုစာငတ်ခင်မှုတယ်ဆိုရင်တော့ဒီစာလောင်မှုကကောင်းတဲ့စာလောင်မှုဖြစ်ပေမဲ့ဖျားသခင်နဲ့မဆိုင်တဲ့အရာတွေကိုစာငတ်တယ်ဆိုရင်တော့ဒီအရာဟာဆိုးရွားတဲ
ဒီကိုယ့်ရဲ့အသက်တာထဲမှာကိုယ့်စာလောင်မှုတွေကိုတတိထားပြီးတော့ကြည့်ရှုဖို့လိုတယ်ဘာကိုစာလောင်နေလဲကျမတို့ဖျားထပ်ပို့ပြီးတော့ဘေးအရာတွေကိုငါနေရာပေးမိနေလဲဆိုတော့စဉ်းစားကြည့်ဖို့ရန်အတွက်အရင်မဲ့အရေးကြီးပါတယ် အဲ့တော့ဆွဲလန်းခြင်းဆိုတဲ့အရာကဘေးကနေစပြီးတော့ဖြစ်လာတယ်လေဆွဲလန်းခြင်းစပြစ်လာရခြင်းပထမဦးဆုံးခြေလန်းကတော့လူသားရဲ့ကိုယ်အလိုကိုလိုက်ချင်ခြင်းကြောင့်ပဲဖြစ်တယ်နော်ဖျားသခင်ဘာကြိုက်လဲဆိုတာထက်ငါဘာကြိုက်လဲဆိုတဲ့အရာကိုဦးစားပေးလို့တနည်းအားဖြင့်ပြောမယ်ဆိုအတ္တစိတ်နှလုံးရှိတဲ့အတွက်ကြောင့် self-centeredness အငံကိုအလွန်ကျူးစားတဲ့အတွက်အချိုးကိုအလွန်ကျူးစားတဲ့အတွက်ကြောင့်သမင်းတွေအလွန်ကျူးစားတဲ့အတွက်ကြောင့်ဖြစ်လာတယ်။ဒါပေမဲ့လည်းငါကြိုက်တယ်။ငါရဲ့အသွေးသားကတောင်းတတယ်။ဘေးကနေပဲအများရန်စားလေဆွဲလမ်းမှုကကိုယ့်ရဲ့အလိုဆန္ဒကိုဦးစားပေးမှုကနေစတယ်။အလိုဆန္ဒကလူတိုင်းမှာရှိတယ်။ဒါပေမဲ့အဲ့ဒီအလိုဆန္ဒကဖရားရဲ့အလိုဆန္ဒနဲ့ ညီလာဆိုတဲ့အရာကိုအများရန်စမ်းစစ်ဖို့တာဝန်ကျမတို့မှာရှိတယ်။အာမင်။အလိုဆန္ဒကဖရားသခင်နှစ်သက်တဲ့အရာမဟုတ်ဘူး။ဖရားထံပို့ပြီးတော့အဲ့ဒါကိုပို့ပြီးစိတ်အားကြီးနေတဲ့ဆိုရင်နောက်ဆုံးဖို့ရန်အတွက်ကျမတို့မှာတာဝန်ရှိတယ်ညီကောင်မတို့။ငါကြိုက်တယ်။ဖရားသခင်ကြိုက်ကြိုက်မကြိုက်ကြိုက်ငါလုံမှာပဲဆိုရင်တော့အဲ့ဒီမှာဇလန်စတာပဲ။ဆွဲလမ်းမှုဆိုတဲ့အရာကတရက်သေးနဲ့ဖြစ
ကြည့်ရုံနဲ့မစွဲသေးဘူးရုပ်ရှင်တွေမကောင်းတဲ့ရုပ်ရှင်တစ်ခါကြည့်ရုံနဲ့တော့မစွဲလန်းသေးဒါပေမဲ့ငါကြိုက်တယ်ဆိုတဲ့အရာဘဟုပြုတဲ့အခါမှာနောက်တစ်ချိန်ပြန်ပြီးတော့လုတ်ဖို့ရန်အတွက်ဖြစ်လာတယ်အဲ့လိုလေတင်ဆက်ပြီးတော့ကိုယ့်ကို
Consure ya, paya the kinsure ya, shima, dota like the drudger. Any come papillalis or go a boa usane du pilare. The pibi ne, the carlo dagane bido, nakapilare. Any comea. Swellam hunga, then boa at the tarima nea yulu yala rapshit. Ajamulo no, ipat canny lay, and a succon succoa, the swellam mune peta bido pure, babiole swing. Tojam. Juno de ba mudarudi, lipo do sine chindi nidu, then odi not upon majimni aja. The campaya a quin and ma lai, todurudi, nyan lin quay di piwe, sine alone my medo absent, alimati doja, paya the king, a tenic qua shinly at shijai, todurudi, shut out him machi. Demetchen alumpin di nip, ninudo a chin a mumu go, Josavi chinlo donga, mimiro go, gilly da leto. I like Jai. A dream about your heart, and now so my beautiful high. Joes are with chin low donga. Didn't he have him, Miss Way? Luha D. McGowne, a D. Payada cane, net, massine, a yago. Joes are with chinne, a changing low day. Joes are is where the cabello dam, a hole, no? Joes are is where a changing loader. A changing loader, a changing loader. Elumu loader at Rajamulo. Payad the king, jai de, majai pusura, or tet twin sinsajan machine, eh? A changing loader, a changing loader. Nazarea uzapede, unga jai dabe, unga pine, unga lochine, not the bojare, not net that day. My physical appetite go pizzi pain, I ne, satisfy pite, a terrem up de zone, look hansayaris, where a yago. Uza peba mia lare a kama babsilale. Mimiro go go kile da lato ali jai. Go go go. Swellam will let him a. Ali de. Ali de lupio grewa. A yaga tengo. Luamu duabi pita. Swellam musure yabelu pipo lale. A dikema luri bajamulo. Swellam muri a mumuni jinsai niarale. The kuma hov the ku. Swale yoshin swale do this year. A kilo mace with them, de swale mure, my machines on a chisel or chimo, madame. De no go better, mace with me, tangy jenny, goony baby, and a pillar, me luch my young gie. A durego de no go better, pianbio biaba. Nilam yam biba. Ame, but the anagamale, a swale muma pillar boy, and a drap da ha jotem biro, a genuine bait, and no go better, pillar me luch my young gie. Jamate, this subject got pastoral, no pastory up the knee up in do, bio yame. Subject the cool of my young jib, but was a luranga di a three tie son now, near my type way winning jayara pity. Urjama, Nindre at the Kumaho to cool, Truha, Swellam, me jar. Adiani, Pajamulong are Swellam, me dallies on the thief. Okay, manajan of man, it, I mean, manaka. Jamarugo, a dingy, Bazaku, Pierbiro, a yet tight beat, I'm a hopeful. Manaka tingo, Magana Yoshi, Majiji, and Gong Yu, TVG, Lebet Ha, Lemma Hobu. Manaka loaded at Kubashi at Bale, so Jamari a doe a corre, my lapido, and Magane a genyangu, Muse la tape it up, chit. Muse la tape it up. Dua Jamari nana pajare, my she own now a terema. They tell him Muse, so a doe call you la tape la yo, my chit. Any out heavy de kama, Jamaruga lekan bido, payao uzabe mesa, nga jai de, nga the bojare, sore a yago, uzabe de a kama, now soma, go go go, matain chon I may, swell engine jasin do rapid. A swell engine so akuna de jamapure, go go, matain chon I chin. When in a tide magaro, papales, go go go, tain chon chin, so kamakong tain. ချုပ်ထင်းခြင်းဆိုရအတိပါတယ်ဒီကျမတို့ကအဲ့ဒီအတိကျမတို့ရတတ်တာတွေမှာသီးဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာကျမတို့အကဲလို့ထင်းချုံမှုမရှိဘူးကာမကုံချုပ်တီးခြင်းအတိမသီးဘူးဆိုဘာဖြစ်လာမလဲဆွဲလမ်းမှုတွေထဲမှာကျွန်တော်ကျမသွားလိုက်ရင်ဘာဖြစ်လာမလဲမိတ်ဆွေကျမတို့ကားမောင်းတဲ့အခါမှာ Steering up, tomorrow, Makai Musolution. Gaga, Balau, big gown, a
ထိန်ချုံမှုမရှိဘူးဆိုလို့ရှိရင်ပျက်စီးမှာပဲဒီလိုပဲကျမတို့အသက်တာကဆွဲလန်းခြင်းတွေကိုထိန်ချုံမှုမရှိဘူးဆိုရင်ဆွဲလန်းခြင်းဆိုတော့တူတော့အလိုလိုမဖြစ်လာဘူးမာနလာထည့်ပေးတဲ့အတွေးခေါ်တွေကိုထိန်ချုံမှုမရှိဘူးဆိုရင်ကိုယ့်ရဲ့အသက်တာကိုကာမဂုဏ်ချုပ်တီးခြင်းဆိုတဲ့ဝိညာဉ်အတီးတီးမှုရန်အတွက်ဆန္ဒမရှိဘူးဆိုရင်ဘာဖြစ်ကျမတို့အသက်တာကစတီရန်ကိုင်မဲ့ လူမရှိတဲ့ကားလိုပဲကြောက်ထဲကြသွားမှာဖြစ်တယ်ကြောက်ထဲကြရင်ကြမကြရင်လဲဘယံပရာဖြစ်ပြီးတော့လမ်းမှာရှိရဟာအကုန်လုံးတိုက်မိမှာဖြစ်တယ်လူချို့တွေကကိုယ့်ရဲ့ဘဝတတအဆန်တော့သူတို့ထိန်းချုံနိုင်မယ်လို့ထင်တယ်ကိုကိုကိုဦးစားပေးကြည့်ဖရာသခင်အလိုထက်ကိုကိုဦးစားပေးကြည့်ငါထိန်းချုံနိုင်မှာပါငါတခါပဲတောက်တာပါငါတခါပဲကြည်တာပါငါတခါပဲလုတ်တာပါလူရင်းလူရင်းနဲ့ဘာဖြစ်လာလဲဆိုတော့ အဲ့ဒီအရာကသူ့ကိုထိန်းချုပ်လာသူ့ကိုသူထိန်းချုပ်မှုမရှိတော့မရှိတဲ့အခါဘာဖြစ်ကုန်လဲအားလုံးကစင့်ကလျားဖြစ်ကုန်လဲသူတို့ရဲ့ဘဝတွေကစင့်ကလျားဖြစ်ကုန်အိမ်ထောင်ရေးတွေကစင့်ကလျားဖြစ်ကုန်လဲမိသားစုတွေကစင့်ကလျားဖြစ်ကုန်လဲခုနကစတီယာရင်ကိုင်မဲ့လူမရှိတဲ့ကားလိုပဲပတ်ဝန်းကျင်အကုန်လုံးတိုက်မိကုန်တော့တာအဲ့လူကနောက်ဆုံးမှထောင်ကျရင်ကြားလိမ့်မယ်စတီယာရင်မကိုင်နဲ့အတွ
ကိုကိုထိန်းချုပ်မှုမရှိတဲ့အတွက်ကြောင့်ဆွဲလမ်းမှုထဲမှာကြဆင်းသွားတဲ့အတွက်ကြောင့်အဆက်ကွေးခြင်းတွေကြုံရတယ်။အစတုန်းကတော့ဘယ်သူမှမသိပါဘူး။ငါဒီလိုမျိုးကြည်တာငါဒီလိုမျိုးတောက်တာငါဒီလိုမျိုးလှုပ်တာဘယ်သူမှမသိပါဘူးလို့ထင်ပေမဲ့ကိုကိုကိုထိန်းချုပ်မှုမရှိတဲ့အခါမှာပေါ်လာတာပဲ။အဆက်ကွေးခြင်းတွေနောက်ဆုံးမှရင်ဆိုင်ရတယ်။ယောဂအချို့တွေနဲ့ရင်ဆိုင်ရတယ်။အဆက်ကွေးခြင်းတွေနဲ့ကြုံတွေ့ရတဲ့နာကျင်ခြင်းတွေခံစားရတယ်ဆုံးရှုံးခြင်းတွေနဲ့ဘဝကိုအဆုံးသတ်ရတာဖြစ်တယ်အဲ့ဒါမဆွဲလန်းတာလေးတစ်ခွက်ဘာမှမဖြစ်ပါဘူးလို့မထင်ပါနဲ့အထင်းချုံမဲ့ကားလိုပဲဘဝဟာပျက်စီးသွားနိုင်တယ်ဒါကြောင့်ကျမတို့ကကိုယ့်ရဲ့ဘဝအသက်တာကိုထိန်းချုပ်ရမယ်ကိုယ့်ရဲ့ဘဝအသက်တာအထင်းမှာကာမဂုဏ်ချုပ်တီးခြင်းအသီးသီးဖို့ရန်အတွက်လိုအပ်တယ်ဖခင်ကကျမတို့ကိုကျမတို့ရဲ့ဇာတိကကျမတို့လူကိုပြန်ပြီးထိမ့်ချုပ်ထားတာမလို့ခြင်းကျမတို့ရဲ့ဇာတိအလိုဆန္ဒတွေကကျမတို့ရဲ့ဝိညာဉ်လူကိုပြန်ပြီးထိမ့်ချုပ်ထားတာဘုရားသခင်အလိုမရှိဘူးဖြစ်တယ်ယေရှုရဲ့အဖြစ်ပြက်မှာပဲကျမတို့ပြန်ကြည့်ကြည့်ပါမဿဲခန်းကြီး၄မှာယေရှုရဲ့အသွေးသားဆန္ဒကဗိုက်စားတယ်အဲ့ဒီအချိန်မှာယေရှုရဲ့40အစာရှောင်ပြီးလို့ထွက်လာတဲ့အချိန်ဖြစ်တယ်ဒါပေမဲ့ယေရှုကသူ့ရဲ့အသွေးသားဆန္ဒကဒီအရာဖြစ်ပေမဲ့စာငတ်တဲ့အရာရှိပေမဲ့မာနကပြောတယ်ဤကြောက်ကိုမုတ်ဖြစ်အောင်လုပ်လိုက်ပါလို့ပြောတဲ့အခါယေရှုကသူ့ရဲ့အသွေးသားဆန္ဒကိုသူ့ကိုပြန်ပြီးလွှမ်းမိုးခွင့်မပေးဘူးသူ့ရဲ့အသွေးသားဆန္ဒကခမည်းတော်ရဲ့စကားထပ်ပို့ပြီးတော့နေရာယူခွင့်ယေရှုမပေးဘူးဒီကျွန်တော်တို့လောကမှာလည်းအဲ့ဒါပဲကျမတို့ရဲ့အသွေးသားဆန္ဒကကျမတို့ကိုပြန်ပြီးတော့ဒုက္ခမပေးစေနဲ့ယေရှုကပြန်ပြောတဲ့စကားကလူကမုတ်အားဖြင့်အသက်မွေးရမှာမဟုတ်ဘူးဖျားခင်မိန်တော်မူသည်များအားဖြင့်အသက်ကိုမွေးရမယ်မသက်ခိုင်းကြီးလေးအငယ်လေးမှာအဲ့ကျမတို့အသက်တာကဖျားခင်မိန်တော်မူသည်များအတိုင်းအသက်မွေးဖို့ရန်အတွက်ဖျားရဲ့စကားတော်ကကျမတို့ရဲ့အသွေးသားဆန္ဒထပ်ပို့ပြီးတော့အရေးကြီးတယ်ဟာလေလုယာအာမင်ငါကတော့ဒါကိုကြိုက်တယ်ဒါပေမဲ့ဖျားသခင်ရဲ့အလိုဆန္ဒကငါထပ်ပို့ပြီးတော့အရေးကြီးတယ်ဖျားသခင်စကားအောက်မှာငါဝန်ခံမယ်လို့စွန့်ပစ်ချက်ချရမှာဖြစ်တယ်အာမင်ဇာတိကိုဆန္ဒကိုဦးစားပေးတာထက်ဖျားဆန္ဒကိုဦးစားပေးရမယ်ဆွဲလန်းခြင်းတွေကနေကျွန်တော်ကျမတို့ဘလို့လွတ်မြောက်နိုင်မလဲမာနကကျမတို့ရဲ့ပါဇက်သေးကိုဖြဲပြီးတော့အရက်ထဲလို့မရပါဘူးမာနကသင်ရဲ့အတွေးခေါ်ထဲမှာပဲအရက်တောက်ဖို့ရန်အတွက်အကြံဉာဏ်ထည့်ပေးလို့ရတာဖြစ်တယ်ဒါဆိုရင်ကျမတို့ကြည့်ကြည့်တဲ့အခါမှာမာနကအမြဲတမ်းမလုပ်လဲမျိုးစေ့ပဲခြားတယ်အဲ့တော့သူ့ရဲ့မျိုးစေ့ကတော့မကောင်းတဲ့မျိုးစေ့ဖြစ်တယ်အဲ့ဒီအတွက်မကောင်းတဲ့မျိုးစေ့ကိုသင်ဟာနေရာပေးတယ်စဉ်းစားတယ်စင်ချင်တယ်အရက်တော့ရင်တော့ဒီလိုအရသာလေးရတယ်အရက်တော့ရင်တော့ရီဝေပြီးတော့ငါတကယ်ချင်းနေနဲ့ငါစိတ်ထွက်ပေါက်
ရတယ်ပျော်သွားမှာပဲအော်ငါကို့မှာအိမ်တော်ရှိရသားနဲ့ဟုတ်လားအချားမင်းကလေးတယောက်နဲ့ဟုတ်လားငါဖုန်းထဲကနေပြီးတော့နော် flattering လုပ်တယ်တယောက်နဲ့တယောက်ဟုတ်လားအာအပေးအယူတွေတဲ့ပြီး easy ကလေးတွေလုပ်ကြတယ်ဘာမှမဖြစ်တော့ပါဘူးဘယ်သူမှလည်းတိမာမဟုတ်ပါဘူးငါရဲ့စိတ်ရဲ့ထွက်ပေါက်တစ်ခုပဲပျော်ရွှင်ရာတစ်ခုပဲဆိုပြီးတော့လုပ်ကြတယ်မာနကဘာပဲလာထည့်ပေးရလဲအတွေးခေါ်လေးတစ်ခုပဲဒါပေမဲ့အဲ့ဒါကိုကျမတို့ကဆက်လုပ်တဲ့အခါမှာဆွဲလန်းခြင်းဖြစ်လာတယ်ဒီတော့ကျမတို့ကဆွဲလန်းခြင်းနဲ့လွတ်မြောက်ခြင်းနဲ့ဆိုရင်ဘာမလို့อ่ะကျမတို့ရဲ့အထဲထဲမှာဒီမာနဲ့လာချတဲ့မျိုးစေ့ကိုဆက်လက်ပြီးတော့လက်ခံထားလို့မရမာနဲ့လာချတဲ့အဲ့ဒီမျိုးစေ့ကို detect လုပ်ရမယ်ဒီရဟာဖျားခင်စီကနေလာတဲ့မျိုးစေ့ဟုတ်မဟုတ် sense ဖို့လိုအပ်တယ်အချို့ကကိုယ်အတွေးတွေရောက်လာသမျှအတွေးတွေအားလုံးကိုနေရာပေးလိုက်တာပဲအတွေးတွေအားလုံးကိုစင်ချင်လိုက်ကြတာပဲဒီကိုမောင်တို့မတို့သင်ပါရီတွေးနေလေတတိထားပါအချို့ကအတွေးလေးပဲမရဘူးလားအတွေးတွေမှာအရက်တောက်တာမရဘူးလားအတွေးတွေမှာအချားမိမနဲ့ဖောက်ပြန်တာမရဘူးလားအတွေးတွေမှာပဲကျွန်တော်ဒီမကောင်းတာလုပ်တာမရဘူးလားအတွေးထဲမှာနေရာယူလာပြီဆိုရင်အပြစ်မှာတင်လို့ဖို့လေဝင်မလေးတော့ဘာဖြစ်လို့လဲဆိုတော့အရင်ရင်းနှီးသွားပဲအဲ့တော့မာနက်ကကျမတို့ကိုအတွေးခေါ်ထဲမှာလာချပေးတဲ့မျိုးစေ့တွေကိုကျမတို့က detect လုပ်ရမယ်နော် scan ဖတ်တယ်လို့ပဲဟုတ်လားအဲ scan ဖတ်တယ်လို့ပဲဖတ်ပြီးတော့ဒါဖခင်နဲ့မဆိုင်တဲ့အရာဖြစ်တယ်ဒီအရာကဖခင်အလိုမရှိဘူးဆိုရင်ဒီအရာကိုကျမတို့ဖယ်ဖို့ရန်အတွက်လိုအပ်တယ်အဲ့ဒီအတွေးကိုဆက်လက်ပြီးတော့နေရာမပေးနဲ့တော့အဲ့ဒီအတွေးကိုဖယားသခင်ဖေပေးဖို့ရန်အတွက်သင်ဆုတောင်းပါယေရှုနာမ၌ညင်းပေပါဆက်လက်ပြီးတော့မတွေးခေါ်နေတော့အချို့ကပြောမယ်ဆရာမအတွေးတွေကတော့မတက်နိုင်ဘူးလေကျွန်တော်အထေကိုဒီလိုပဲရောက်လာတာကြီးကိုဟုတ်ပါတယ်အတွေးခေါ်တွေကတော့ရောက်လာတာပဲမာနကတော့သင်အတွေးခေါ်တွေမှာအမျိုးမျိုးသောယာရီမျိုးစေ့လာကျဲမှာပဲယေရှုတော်မှလာပြီးမျိုးစေ့ကျဲတယ်ဆိုတော့ယေရှုတော်လာပြောတယ်လေဒီကြောက်ကိုမုတ်ဖြောင်လို့လိုက်ပါလားဒီအတွေးကိုဖျားသားတော့ဖျားကိုယ်တိုင်ကိုလာပြီးတော့ပြောရဲသေးတာ तू ကအဲ့တော့လူတိုင်းကိုလည်း तू လာပြောမှာပဲစုံစမ်းခြင်းခံရတာအပြစ်မဟုတ်ဘူးစုံစမ်းခြင်းနဲ့ကြဆင်းတာကအပြစ်ဖြစ်တယ်အဲ့တော့အတွေးခေါ်ကတော့တင့်တဲ့ကိုရောက်လာမှာပဲတားလို့မရဒါပေမဲ့ရောက်လာတဲ့အတွေးခေါ်တင့်ထဲမှာအမြင့်မဆွဲအောင်အဲ့ဒီအရာကိုပြန်ပြီးဖယ်ရှားဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအာမင်အဲ့ဒီအရာကိုတင့်တာဝင်ကဖေရှားမယ်ငါနေရမပေးဘူးငါဆက်လက်ပြီးတော့မစင်ခြင်းဘူးငါအလိုထက်ဖရာသခင်ရဲ့အလိုကပို့ပြီးတော့အရေးကြီးတယ်လို့ဆုံးဖြတ်ရမှာဖြစ်တယ်အာမင်ဖရာသခင်ကကျမတို့ကိုဆွဲလန်းခြင်းတွေထဲမှာမတွားစေခြင်းဘူးဒါကြောင့်မလို့ကျမတို့ကဖရာသခင်ရဲ့အလိုတော်နဲ့ညီတဲ့မျိုးစေ့ကိုပဲနေရပေးဖို့လိုအပ်တယ်စဉ်းစားကြည့်ပါစာရဏောင်မမျိုးစေ့တစ်ခုနဲ့အလုပ်လုပ်တယ်ဆိုရင်ဖခင်သခင်ကလည်းတင့်အထဲထဲမှာကောင်းတဲ့မျိုးစေ့ကိုကျဲပေးလို့ရှိရင်တင့်ရဲ့တတ်တာကောင်းတဲ့အရာတွေကိုဆွဲလန်းလာမှာဖြစ်တယ်ဟာလေလုယာတကယ်တော့စာရန်ကဖခင်သခင်ရဲ့နီးလုံတော့ခိုးတာပါဖခင်သခင်ကမျိုးစေ့ညာမနဲ့အလုပ်လုပ်တယ်စံစာထဲမှာလည်းအချင်းချင်းမျိုးစေ့နဲ့ပတ်သက်ပြီးညာမဖခင်သခင်ပြောတယ်သူကစိုက်တဲ့အတိုင်းရိတ်ရမယ်စိုက်တဲ့အရာထက်တိတ်လျက်ရှန်လျက်ရိတ်ရမယ်စိုက်တဲ့သူကမိမိဆိုင်တဲ့အတိုင်းအတီးကိုရမယ်ဒီအရာအလုံးကဖရာသခင် principle ဖြစ်တယ်ဖရာသခင်ကမျိုးစေ့ကိုကျေးတယ်အဲ့ဒီခါမှလည်းနောက်မာနကလည်းလာပြီးတော့အဲ့ဒီလေထဲမှာပဲတောမျိုးစေ့တွေကိုလာကျေးတယ်ဒီဥပမာတွေကအကြောင်းမဲ့ဖရာပြောထားတာမဟုတ်မာနရဲ့လုံပုံကိုင်ပုံပြောထားဖရာသခင်ကမျိုးစေ့ညရာမနဲ့အလုလုလို့မာနကလည်းအဲ့ဒီနီးလန်းနဲ့လိုက်ပြီးတော့လုတာဖြစ်တယ်လူတွေရဲ့အတွေးခေါ်တွေမှာလိုက်ပြီးမျိုးစေ့ထည့်ပေးတာအဲ့တော့ကျမတို့ကဒီဆွဲလန်းခြင်းတွေကနေကျမတို့ကလွတ်မြောက်ခြင်းနဲ့ဆိုရင်ဖရာသခင်ထဲ့ပေးတဲ့မျိုးစေ့ကိုနေရာပေးဖို့ရန်အတွက်လိုအပ်တယ်။ဘာမျိုးစေ့လဲ?နှုတ်ကပတ်တော်မျိုးစေ့ဖြစ်တယ်။ hallelujah အာမင်။အဲ့ဖရာသခင်ရဲ့မျိုးစေ့ကိုကျမတို့ကနေရာပေးရမယ်။လူချို့တွေကပြောတယ်။အာကျွန်တော်ကျမမလွတ်မြောက်နိုင်ဘူး။ကျွန်တော်ကျမဒီဆွဲလန်းခြင်းထဲမှာပဲရှိနေတယ်။ညီကောင်မောင်တို့မတို့သင်ဟာတကယ်တမ်းတော့လွတ်မြောက်နိုင်တယ်။ယေရှုခရစ်တော်အပြည့်တဲ့ဟာလွတ်မြောက်နိုင်တယ်။
သခင်ဒီလိုပြောတယ်နှစ်ကောခန်းကြီး30အငယ်5မှာထိုလက်နက်အဖြစ်လူတို့၏အကြံစီတို့ကို၎င်းဖျားသခင်ကိုတည်သောပညာကိုစီးတားသောမာမာနရှိသမျှကို၎င်းနှိမ်ချမောက်လံ၍ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်ကြစေ၏အဲ့မာနကတော့တင့်ကိုတိုက်ခိုက်မှာပဲမာနကတော့တင့်ကိုမျိုးစေ့ထည့်ပေးမှာပဲဒါပေမဲ့အဲ့ဒီခတ်သိမ်းသောစိတ်တို့ကိုအဲ့ဒီမာနထည့်ပါပေးတဲ့မျိုးစေ့တွေကိုဖန်သွာချုပ်ထားလျက်ဘသူအမှဝန်ခံစေရမှာလေခရစ်တော်ဤစကားခရစ်တော်ဤစကားဆိုတာပါလေနှုတ်ကပတ်တော်နှုတ်ကပတ်တော်ကိုနားထောင်ကြစေကြ၏အာမင်ဖယားသခင်ရဲ့စကားအောက်မှာကျမတို့ရဲ့လောအင်စန်နာတွေကျမတို့ရဲ့အတွေ့အမမာနလာထည့်ထားပေးတဲ့မျိုးစေ့တွေကိုဝန်ခံခိုင်းရမယ်ဖယားစကားအောက်မှာဝန်ခံခိုင်းရမယ်ကျမတို့ကနှုတ်ကပတ်တော်ကိုအစားထိုးပြီးတော့နေရာပေးရမယ်။နှုတ်ကပတ်တော်အစားထိုးခြင်းရဲ့တတ်တရားဘာလဲ။သင်ကကိုငါဆွဲလန်းနေသူဖြစ်တယ်လို့မပြောတော့။ကိုမလွတ်မြောက်ဘူးလို့မပြောတော့။ဘာဖြစ်လို့ဆိုကျမ်းစာပြောတယ်သင်ကလွတ်မြောက်တော်သူဖြစ်တယ်။အာမင်။အချို့လူတွေပြောတယ်အိုးကျွန်တော်မလွတ်မြောက်နိုင်ကျွန်တော်အယက်သမားကျွန်တော်ကစိတ်လေးဆွဲတယ်။ဒါရီယိုပဲသူကအမြဲတမ်းစဉ်းစားတယ်ကိုမကောင်းတဲ့လူလို့ပဲမြင်တယ်ကိုဆွဲနှမ်းနေတဲ့လူတယောက်လို့ပဲမြင်တယ်အဲ့ဒီအတွေးပဲရှိရင်တော့သင်မလွတ်မြောက်နိုင်ဘူးအဲ့ဒီအတွေးကနေပြီးတော့ဘယ်တဲကိုလာရမလဲဆိုတော့ခရစ်တော်ရဲ့စကားအောက်မှာဝင်ခံပြီးတော့ခရစ်တော်ကပြောကျမ်းစာထဲမှာ Who the Son set free is free indeed တားတော့လွတ်မြောက်စေသောသူတို့ကဧကံအမှန်လွတ်ကြပြီအဲ့တော့ဒီအရာကိုသင်ကယုံမယ်ဒီအရာအောက်မှာသင်ဝင်ခံမယ်ဆိုရင်ငါဟာလွတ်မြောက်တော်သူဖြစ်တယ်ဆက်လေးကတော့တောက်နေသေးတယ်နော်သင်ကပြောမှာဆရာမကျွန်တော်ဆက်လေးတောက်နေရတဲ့ဘလို့လွတ်မြောက်တော်သူဖြစ်ပြီလို့ပြောလို့ရမှာလေဟုတ်တယ်ဒါပေမဲ့ကျမ်းစာကပြောတယ်သင်ဟာလွတ်မြောက်တော်သူဖြစ်တယ်အဲ့စတင်ပြီးတော့နှုတ်ကပတ်တော်စင်ချင်ရမယ်ငါဟာလွတ်မြောက်တော်သူဖြစ်တယ်ငါဆက်လေးကိုမကြိုက်ဘူးဒါမဲ့ခုတော့တောင့်နေသေးတယ်ဒါမဲ့လေကိစ္စမရှိဘူးကိုအဲ့ဒီတိုင်းစင်ကျင်မှာငါစစ်လေးကိုမကြိုက်ဘူးငါစစ်လေးအနံ့တော့ငါမခံနိုင်ဘူးငါစစ်လေးကိုဖြတ်နိုင်ပြီဒီရောက်တဲ့စင်ကျင်ရမှာဖြစ်တယ်အဲ့ကျမတို့ရဲ့အတွေ့ခေါ်တွေမှာဖျားခင်နှုတ်ကပတ်တော်မျိုးစေ့ကိုနေရာပေးရမှာဖြစ်တယ်အဲ့ဒီနောက်မှာကျမတို့ဟာဘေးကိုဆက်ပြီးခြေလန်းလန်းဖျားခင်လည်းပြောတယ်လीเนาะကျမတို့ရဲ့ယုံကြည်သည်နှင့်အညီတင့်လိုက်ဖြစ်စေလို့ကျမ်းစာကပြောထားတာကိုအဲ့တော့ကျမတို့ကကိုလွတ်မြောက်တယ်လို့ယုံကြည်ဆိုတင်ဟာလွတ်မြောက်ခြင်းခံစားရမှာဖြစ်တယ်။အဲ့မယုံကြည်ခြင်းဆိုတာကအကျင့်နဲ့ကင်းတဲ့ယုံကြည်ခြင်းအသေးဖြစ်တယ်လို့လည်းကျမ်းစာမှာပြောထားတယ်။အဲ့တော့ဆင်ယုံကြည်တယ်ဆိုပြီးတော့တွေးနေလို့ပဲမရတော့ဘူးလက်တွေ့လုပ်ဖို့လိုတယ်။အဲ့လက်တွေ့ဘယ်လိုလုပ်ရမလဲ။အကျင့်နဲ့ကင်းတဲ့ယုံကြည်ခြင်းကအသေးဖြစ်တယ်လို့ပြောတဲ့အခါလက်တွေ့လုပ်ဖို့ရန်အတွက်ဖယားသခင်ကျမတို့ကိုနီလန်ပေးထားပါတယ်။အဲ့နီလန်တော့ဗာရာကုတ်ခန်းကြီးသုံးမှာပြောတယ်။ကိုခန္ဓာကတော့ဆလိတ်ပြက်ဖို့ရန်အတွက် ready မဖြစ်သေးပေမဲ့သင်ရဲ့ကိုခန္ဓာ ready ဖြစ်အောင်လုပ်လို့ရတဲ့နီလန်ရှင်ရာကုတ်ကပြောထားတယ်။သင်ရဲ့ကိုခန္ဓာဟာသင်တွေးတဲ့အတိုင်းဖြစ်လာအောင်လက်တွေ့အကောင့်ထဲပို့ဖို့ရန်အတွက်ဘသူရဲ့ညွန့်ကြားချက်ကိုစောင့်နေတယ်ဆိုတော့ဒီမှာကျမတို့ဖတ်ကြည့်အောင်ငါတို့ရှိသမျှသည်အများသောအပြင်မှားတကြိုက်စကားအပြင်မှားခြင်းမရှိသောသူမြည်ဒီကစုံလင်သောသူဖြစ်၏မိမိကိုယ်တကိုယ်လုံးကိုချုပ်တီးနိုင်သောသူဖြစ်၏မြင်းကိုနိုင်ခြင်းကပါဇက်ကိုဇက်ခွန်တတ်၏တို့ပြု၍မြင်းကိုယ်တကိုယ်လုံးကိုလှည့်စေတတ်၏ထုံမြတပါအလွန်ကြီးသောသင်္ဘောသည်ပြင်းစွာသောလေနှင့်လွင့်သွားစေတတ်တော်လေတမကိုင်းအလိုရှိသည့်အတိုင်းငယ်သောတမဖြင့်လှဲ့သွားတတ်၏ထိုနည်းတို့ရှာသည်ငယ်သောအင်္ဂါဖြစ်တော်လေအလွန်ဝါကြွားတတ်၏အဘေမြောက်လောက်ညာစွာသောထင်းကိုအနှဲငယ်သောမိသည်မြှိနိုင်သည်တကဒီကိုကြည့်ပါလောတဲ့ဒီမှာဗာပြောထားလေဆိုလို့ရှိရင်ရှာကလူရဲ့တကိုယ်လုံးကိုထိမ့်ချုပ်သောနေရာဖြစ်တယ်အသင်ကိုခန္ဓာကတင့်တွေးတဲ့အရာကိုဝန်ခံလာဖို့ရန်အတွက်ဘသူရဲ့ညွန်ကြားချက်လို့လေဆိုတော့ရှာရဲ့ညွန်ကြားချက်လို့အဆွဲလန်းခြင်းတွေကနေလွတ်မြောက်ခြင်းနေဆိုရင်န
Nampak je, tengah aduik korang mah, payah dekin tape ini music sih bazi. Ini yang time senja mah. Tengko tengah, no gombal apa pure lu time ni mah. Ngah lumia do tu pide, ngah makau ne yo seni cijen lumia do tu pide, ngah makau ne jadi tau de iya kan lumia do tu pide. Soal anje amu amu ngah lumia do tu pide. Tengah aduik korang mah, dah ni betul biru aduik ba. Duriya ane ne, teng lawya me iya apa le so, ada winkan mah. Lu kan ni pure tau ba. Nga selik macai pu, nga selik nana makanai mu, nga selik piat tau tu piat eh, nga ayat piat tau tu piat eh, nga makau ni yosin ni lama macai pu, nga bedoma macai pu, nga tension tau tu piat eh, go go go, wengkan ya me, di mana piat ada lu be, leh ya lo aji aji be le, tapi Tama le dekua be, ini le ye layaku, palu de de le, mau ni napsi de. Di lo be, cemari atasa, cemari kokanane, cemari loya deku, be ya ga be, mau ni nali so, cemari syaga, cemari syagu, kau ni baku, pure suin, sini loya dia le, kau ni baku le la le. Wenka ma miamia, kau kau lumiau de cangku. Niamnya piu ba, piu la la ni niamnya tengen loge di halip piang le la mesra, tem an obeh ya, niendu ya ma pshede. Cuma ada tadi malay ini nonga suelan muri mimujit, kau yang hendak kahne patah piro, makau ni segari piu mi, makain lai mu, ame kau kau win kahne, ngai hendak tension don hendak pshede, ngai hendak thode yari luri kauji ya me segari pshede, dia aku cuma piuin piuin piuin. Cuma mati lagi deh, acheh mabe. Cuma ada dah lumiau doar. Cuma di lumiau pure acheh ni mesiro. Pablo le, cuma yang siaga, cuma yang luya dego, mau nenek tu aja. Then swelan je ni pihnya, kau kau winkan yang ayat sama ngam kambu ngam tenai bu sura ayari kau pure ni deh tu aja. Sabi lo kau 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 ni ayari ni kau jibaya. Kau swelan ni deh ayari kau. Am swelan lo bulu satu biru, biru tauji ba. Macam agi macam mana tadi kan jadi niaso, lumiau cint tadi kan jadi niaso, jala yaro melu cuma yongji le. Amin, Hallelujah, Amin. Elo ten atas tare ma, adui khotku, payah kene sayne, nogo berdone niere ayago, lakhan tare adui khotku. Payah dekai, alor ni ni le, ia aku pure top de zgari ha. Belau tau ma, degu baliswa. Mesti tentar aja pobi, amnyaji degu baliswa. An obu am nyentui la ya ma pshede. Pure jiba, senjeng jiba. Payah dekai pure tematiane, the botu jiba. An obu tentar ma lumia cinting kanza ya ma pshede. Amin. Soalan je ni dia ni, mesti lumia pulu re. Mau itu impor ada tak? Bayar berapa sih ni mah? Tadi yang ane ni, cuma rupa lumiu swelan je ni lumiau naik malay. Bayar ke anda lupa hebat kan di sana ane itu mah. Tujuan ini malam niat atau tadi abang dua ding, ngaruh ko wujud le si jadi pihak, ngaruh di khatay no wujud ko lagi, nau syarat atau dusia ko lagi, pesaya. Ngaruh ni mana itu ada, penuh naik tu yau cing ha, ame yau be dija ko an. Adi mana nilam biru. Ludiau ya tetapi pandang yau poyan dua, pandang dua itu yau poyan dua. Balau ya mulai soyan. Kata ino wuna wo pesha ya be. Hobar. Apa itu mati yau ka gelong ni luai bi biru so mesti bau. Be apa itu yang buat mama cuma rumah dua ibu, no? Aro, mau naik demi apa? Luma be, lujune pandang gua yau dah. Tapi hari kebe lumiau cene soyan. Lumiau cint sura pandang gua yau cint esui. Tapi soalan jenis ni lumiau cint ayat esilai te mui sebari makau ne lode makau ne ayari tenh tade ayar mama payat kencap popi lo acha ayari gua uza pe mi saatau te no cuma lo acuhdo loya te acuhdo ayari payat popi achein beri ayari sihir. Di dalam itu lumiau cint esui. Ani pandang gua tu yau poyan dok. Wenye gua paya me. Wen sura bale. Wen sura ga Tengok lazy deh ya. Ayat suara lude yau dua, tu ye wengah balai.
အရက်တောက်တက်တဲ့တငယ်ချင်းဖြစ်တယ်မကောင်းတဲ့ရုပ်ရှင်တွေကိုကြည့်ဖို့ရန်အတွက်သူ့ရဲ့ဝန်ကဘာလဲတယောက်သေးနေချင်းဖြစ်တယ်မူရင်းစေဝါဆွဲတဲ့ဘိန်းဆွဲတဲ့လူငယ်တယောက်အတွက်သူ့ရဲ့ဝန်ကမူရင်းစေဝါဆွဲတဲ့တငယ်ချင်းနေဒါမှမဟုတ်မူရင်းစေဝါရောင်းတဲ့ရောင်းဝယ်ဖောက်ကားတဲ့ပွဲစားတဲ့ဆေးရောင်းတဲ့လူတွေတီတူတဲ့သူ့ရဲ့ဝန်နေအဲ့တော့ကျမတို့ကအဲ့ဒီဝန်နေကိုဖယ်ဖို့လိုတယ်ကျမလူငယ်ချို့တွေကျမတို့အသင်းတော်မှာမွေးဆေးဝါးတွေပြတ်ပြီးတော့ပြောင်းလဲသွားကြတယ်အဲ့ဒီခါသူတို့မိဘတွေကပြန်ခေါ်တယ်မြမပြီးပြန်လာဖို့ပြန်တဲ့အခါမှာသူတို့တွန်းနေတဲ့မျိုးကမွေးဆေးဝါးသမားတွေပေါ်တဲ့မျိုးဖြစ်မွေးဆေးဝါးသမားတွေပေါ်ရမှုဖြစ်တဲ့အတွက်ပြန်ပြီးမွေးဆေးဝါးပြန်သုံးလာပေါ့မထူးဆန်းဘူးကျမအံ့ဩတာဘာဖြစ်လို့မိဘတွေကမွေးဆေးဝါးမှာဆွဲခဲ့တဲ့သူတို့သားသမီးကိုဘာဖြစ်လို့မွေးဆေးဝါးဆွဲတဲ့မျိုးကိုပြန်ခေါ်ကြတာလဲသူတို့ကဘာကြောင့်မလို့အဲ့ဒီနေရာကိုပြန်သွားကြတာလဲဒါသူတို့တော့ဝန်ဖြစ်တယ်ဝန်ရှိနေရင်တော့ပန်းနိုင်ကိုရောက်နိုင်မှာမဟုတ်ဘူးအဲ့တော့အကဲလို့မိတ်ဆွေတင်ကအရက်တောက်တက်တယ်ဆိုရင်တင်ရဝန်ကအရက်တောက်တက်တဲ့နေရာဖြစ်တယ်အရှောင်းမှာဝင်းကိုဖဲ့ပါအလုတ်စင်းရင်ပုံမှန်သွားနေကြဆိုင်ရှိတယ်အဲ့နာဖြတ်လျှောက်ရင်တော့အရက်ကဝင်းတောက်မိမှာပဲအဲ့တော့ပုံမှန်ပြန်နေကြလမ်းနဲ့မပြန်မဲနဲ့အခြားလမ်းအနေပြန်ပါအရက်ဆိုင်မရှိတဲ့လမ်းအနေပြန်ပါအရက်ဆိုင်ကိုမမြင်ဘူးဆိုရင်သွေးဆောင်မှုဝင်ကလည်းယော့လာလိမ့်မယ်အဲ့ဒီအရက်တောက်တဲ့တငယ်ချင်းတွေကို block ထားပါသူတို့ Facebook ကနေ block အမေအကယ်လို့တင်မကောင်းတဲ့ရုပ်ရှင်တွေကြည့်တဲ့ဆိုရင်တယောက်ထဲနေတဲ့အချိန်များများမရှိစေနဲ့အခန်းဖို့တယောက်တင်ခန်းထဲမှာထားပါရုပ်ရှင်ကြည့်ရင်တယောက်ထဲမကြည့်နဲ့တန့်ရှင်းနဲ့အရာတွေကိုပဲကြည့်ဖို့ရန်အတွက်နော်ကိုယ့်ရဲ့သားသမီးနဲ့အတူတူရုပ်ရှင်ကြည့်တာပဲဖြစ်ဖြစ်တမမွေကိုယ့်ရဲ့အခန်းဖော်နဲ့အတူတူရုပ်ရှင်ကြည့်တာပဲဖြစ်ဖြစ်လုပ်ပါတယောက်ထဲနေတဲ့အရာအရင် dangerous ဖြစ်တယ်အကယ်လို့သင်ကစလိတ်တောက်တက်တယ်ဆိုလို့ရှိရင်စလိတ်တောက်နေကြအချိန်မှာစလိတ်ဘူးကိုပြစ်ထားပါစလိတ်ဘူးသင်အနားမှာမရှိစေနဲ့အဲ့တော့ဝန်ကိုဖယ်ဖို့လိုတယ်သင်တို့သွေးဆောင်နိုင်မဲ့အရာတွေနဲ့အနည်းဆုံးမှမနေနဲ့အဝေးဆုံးမှနေပါအာမင်အဲ့တော့ကျမတို့ကအဲ့ဒါတွေနဲ့အနည်းနာမှသွားနေပြီးတော့ဟေးငါ့ကိုသွေးဆောင်နေပါပါသွားတာအဲ့မထူးဆန်းမှုဖြစ်တယ်ခတ်သိမ်းသောဝန်တို့ကိုပယ်ရှားဖို့ရန်အတွက်လိုအပ်တယ်စဒုထအနေနဲ့သင်ဘယ်လိုမျိုးလွတ်မြောက်နိုင်မလဲဆိုရင်အဲ့ဒီအောက်မှာပဲဆက်ပြောပါတယ်ဟေပြေခန်းကြီးစနှစ်အငယ်နှစ်မှာပဲဆက်ပြောတယ်။ယုံကြည်ခြင်းကိုအစအဦး၌စီ၍စုံလင်စေတော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ့။ထိုသခင်သည်မိမိရှင်း၌ထားသောဝမ်းမြောက်ခြင်းအကြောင်းကြောင့်ရှက်ကြောက်အံ့သောအရာကိုမမှတ်ဘဲလဝါကတိုင်၌ခံပြီးမှဖခင်သခင်ပြင်တော်လက်ရလက်၌ထိုင်တော်မူ၏။အာမင်။အဲ့တော့အကယ်လို့သင်ဟာဖခင်သခင်ယေရှုခရစ်တော်ဖခင်ကိုစစ်စစ်ကြည့်ရှုမယ်ဆိုရင်အခြားတော့အရာအလုံးကတဲ့ရင်အတူကမဆွေးဆောင်တော့ဘူးဖြစ်တယ်။ဘာဖြစ်လို့လူတွေကဒီမူရစေးတဲ့ကြတာလဲဘာဖြစ်လို့လူတွေကကိုယ့်ရဲ့ဆန္ဒတွေကိုဦးစားပေးနေရလဲဆိုဖခင်ကိုဒုတိယနေရာမှာထားထားလို့ဖခင်ကိုဦးစားမပေးတဲ့အတွက်ကြောင့်သူကရှေ့ရောက်နေတဲ့အတွက်ဒါပေမဲ့အဲ့လိုမလုပ်ဖိနေယေရှုကိုသင်စစ်စစ်ကြည့်မယ်ဆိုရင်ယေရှုကိုဘယ်လိုစစ်စစ်ကြည့်ရမလဲယေရှုကိုကျွန်တော်ဘယ်လိုမြင်နိုင်မလဲယေရှုကနှုတ်ကပတ်တော်ဖြစ်တယ်အာမင်ယောဟန်အခန်းကြီးတက်အငယ်14မှာလည်းပြောတယ်ယေရှုကနှုတ်ကပတ်တော်ဖြစ်တယ်အဲကျမတို့ကယေရှုကိုကြည့်မယ်ဆိုရင်နှုတ်ကပတ်တော်ကိုကြည့်ဖို့လိုတယ်နှုတ်ကပတ်တော်ကိုနေ့စဉ်တိုင်းမှာယောရှုကိုဖျားခင်ပြောတယ်လို့ပဲနေ့ညမပြတ်ကြည့်ရှုဖတ်ရရမယ်စင်ချင်းအောင့်မေ့ရမယ်နှုတ်ကပတ်တော်ကိုကျမတို့တက်တာထဲမှာနေရာပေးလေလေပေးလေလေကျမတို့ကအခြားသောအရာတွေကိုနေရာပေးဖို့ရန်အတွက်မရှိတော့လေလေပဲဟာလေလုယာချို့တော့လူတွေကမကောင်းတဲ့အတွေးခေါ်တွေပဲပြည်နေရဆရာမဘလို့လုံးဝမလဲအဲ့ဒါမောင်းထုတ်
ဖို့ရန်အတွက်လိုအပ်တယ်ဒါပေမဲ့မောင်းထုတ်ပြီးတော့သင်ကဘာမှမထည့်ထားဘူးဆိုရင်သင်ရဲ့အိမ်ကရှင်းလင်းနေတယ်ဆိုရင်နတ်ဆိုးအားတွေခွန်းစဆိုးတဲ့နော်အနေနဲ့ပြန်ဝင်လာလိမ့်မယ်အထဲထဲမှာအရင်ကထပ်ပိုးဆိုးတဲ့အတွေးခေါ်ပြီးပိုးရောက်လာလိမ့်မယ်သင်အုံနောက်ကရှင်းလင်းမနေစေနဲ့သင်အုံနောက်ထဲမှာဖျားရဲ့နှုတ်ကပတ်တော်နဲ့ပြည့်နေတယ်ဆိုရင်မာနဲ့ဝင်လာလို့မရတော့ အချို့လူတွေကအုံနောက်ကဘလန့်ဖြစ်နေမနမိုးလင်းတာနဲ့အသွေးတွေကဘလန့်ဖြစ်နေတဲ့အခါမှာမာနက်ကအချို့အတွေးခေါ်ထဲပေးတယ်အဲ့ဒါတွေလက်ခံစင်ချင်းဦးစားပေးလှုပ်ဆောင်ရင်းနဲ့ဘဝကဘယံပရာဖြစ်နေညီကောင်မတို့ဖျားကံမိတ်ဆွေကိုလွတ်မြောက်စေချင်တယ်ဒါကြောင့်မလို့သူအကောင်းဆုံးသောနှုတ်ကပတ်တော်ကိုကျမတို့ကို ပေးထားတယ်အဲ့ဒီနှုတ်ကပတ်တော်ကိုနေညာမပြတ်ကြိရှုဖတ်ရပါနေညာမပြတ်ဆင်ချင်းအောင်းမိပါဆရာကြီးဘန်နီဟိုလူတယောက်ကမေးတယ်ဆရာကြီးဆရာကြီးရဲ့အသက်တာမှာဘာကြောင့်မို့လို့အပြစ်မလုပ်ချင်ရတာလဲအဲ့လိုမေးတဲ့အခါမှာဆရာကြီးကဘာပြန်ပြောလဲဆိုရင်ကျွန်တော်ကအပြစ်မလုပ်ချင်တာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်မှာအပြစ်လုပ်ဖို့အတွက်မအားတာပါဟုတ်တယ်ကျမတို့က အားနေအပြစ်လုပ်တတ်ကြတယ်ကျမတို့ရဲ့အုံနောက်ထဲမှာအားနေတယ်ဆိုရင်ဟိုဟာစန်းဒီယာစန်းအရန်လုတ်ချင်တယ်လူကလေကျမလည်းကျမအမြဲတမ်းပြောပါတယ်ကျမရဲ့အသက်တာမှာကျမသင်းအောင်ဆရာဖြစ်တဲ့အတွက်ကျမတကယ်လိန်မာတဲ့ခရစ်ယာန်တယောက်ဖြစ်နေတာအဲ့လိုပြောလို့အားလုံးသင်းအောင်ဆရာဖြစ်ပါလို့ပြောချင်တာမဟုတ်ပါဘူး အဲ့တင်းဆရာဖြစ်ချင်ကျမဖခင်ရဲ့နှုတ်ကပတ်တော်ပို့ဖက်စေတယ်နှုတ်ကပတ်တော်ဖက်လေးလေးဖက်လေးလေးကျမအထဲထဲမှာမကောင်းတဲ့အတွေးခေါ်ပြီးမရောက်လာတော့ဒီနေ့မိတ်ဆွေသင်လည်းပဲသင်းအောင်ဆရာမဖြစ်ပေမဲ့နှုတ်ကပတ်တော်များများဖက်လို့ရတာဖြစ်ပါတယ်နှုတ်ကပတ်တော်ကလူတိုင်းအတွက်ဖခင်အတန်ကိုကြားကျင်တဲ့သားသမီးတိုင်းအတွက်ပဲဖြစ်တယ်အဲ့တော့ကျမတို့စတင်ပြီးတော့နှုတ်ကပတ်တော်အချိန်
me. Di kejima so, nogo bato ni apa lu ya me nila ni nyai si. Kuso YouTube deh man, nogo bato ya hoja deh nyai si. Macam ni, yo seni uji me sa. Tui samu deh nyare video deh. Ho abjad di abjad deh, no, pare video deh uji me sa. Payah nogo bato video deh na thau ma. Ame. Macam ni tengah jin ini zgap yo me asa. Macam ni tengah jin ini Payah ini nak buat apa? Jangan suai nui ba. Ayat temari ni topau ini no ayat apa be? Tui samjin kaya ma bo. Payah nak buat apa? Cite lungir ini mesti haya puy no. Payah nak buat apa? Tempo cila ma bo. Amin. Elo cuma orang nak buat apa? Nampak tu biji je ayam aje. Home sales de, YouTube kan ini perut dia hujat de, Facebook kan ini dia hujat de. Temajan sah, outer yang la tema si de. Payah tu kene nasi lena ikhun niye, kogue lo yare, segapio lo yare, suitan lo yare, online ane leku solution service de, telo yare, pelau dah macam aru adua, nogo betoru cembe bo ya adua, ni la ni amnyai si le, macam aru lopu be lurora, ro, tapi buah ada dale ma, kamu kong cok dijen, sure ti, ti basi. Ini ati ha, meluwe ne, wnye ati dia masih ni dah mahu bau. Cau tibo lu apa le? Tergebe lu apa le? Tengcau me, lu masih dek kaha, bayam berapa sih dek luwe? Tengcau me, lu masih dek atta halé, bayam berapa sih ni le? Swelan jen sura, tengcau me jengan ilar le. Satu biro. Tengok ba, elah aku lihat lima shoe ni, elah aku popo lima tui ni, kau ye buat ada aku popo lima thane. Tapi buat ada tiga orang muzi ye, payah bono tinggal sini, ada tak sih pun, ya, tu kau ye ada tak sah tapi biasa malu cuma ni ni, tak dong kau apa je ni, ayah cincin ye payah tak kini, beri lima cincin di ni mah ya juga, cuma adu dua sudang ya, hallelujah. Pihak yang pelayan korang cuma yang ada tarik mesin ni, di Macau ni aje ni tega ni lumayan siapa. Yesus Kristus aga kara ini semua, cuma ru aduah lucu aku yang ubi gaya ni pihak.
ယေရှုပေးတဲ့အထဲမှာကျမ်းမာခြင်းပါတယ်လို့ယေရှုပေးတဲ့အထဲမှာလွတ်မြောက်ခြင်းလည်းပဲပါတယ်ယေရှုကဘာကြောင့်မလို့ချီနှောင်ခြင်းခံရလဲယေရှုကဘာကြောင့်ကားတိုင်းဆိုတဲ့နေရာမှာချီနှောင်ခြင်းခံရတယ်လဲယေရှုသင်လွတ်မြောက်ဖို့ရန်အတွက်ချီနှောင်ခြင်းခံခဲ့တာဖြစ်တယ်ယေရှုကဘာကြောင့်မလို့မရဏနိုင်ငံမှာသွားခဲ့လဲဘာကြောင့်ချီနှောင်ခြင်းခံခဲ့လဲဒီနေ့ကျမတို့လွတ်မြောက်ဖို့ရန်အတွက်ဒီနေ့သူပေးတဲ့လွတ်မြောက်ခြင်းကိုယုံကြည်ခြင်းနဲ့သိမ့်ပိုက်ပါနှုတ်ကနေဝန်ခံပါငါလွတ်မြောက်တော်သူဖြစ်တယ်လို့ဝန်ခံပါခြေလမ်းလမ်းမှာညီကိုမောင်မတို့ယေရှုကိုစစ်စစ်ကြည့်ရှုပါနှုတ်ကပတ်တော်ကိုစစ်စစ်ကြည့်ရှုပါအာမင်အတူတကွဆက်ကောင်ကျွန်တော်ကျမကိုလွတ်မြောက်စေပါအိုရာမရှာခလမ်ဘရီထာလာမစေခေရာပပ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 ပယေခိရာရာမစီရာလာမရှာထာလာပါခေကိုယ်တော်ကိုယ်တော်ကိုကျေးဇူးတင်ပါတယ်ဒီနေ့မှာကျွန်တော်တို့ရဲ့တက်တာထဲမှာမလွတ်မြောက်တဲ့အရာတွေကနေလွတ်မြောက်ဖို့ရန်အတွက်ကိုယ်တော်ဆန္ဒရှိတဲ့အကြောင်းကိုကိုယ်တော်သားသမီးတယောက်ချင်းစီတိုင်းကိုပေါ်ပြပြောဆိုပေးတဲ့အတွက်ကြောင့်ကိုယ်တော်ကျေးဇူးတင်တယ်အယောက်ချင်းစီတိုင်းတန်ဖိုးရှိတဲ့လူတွေဖြစ်ကြပါတယ်သူတို့ရဲ့အတ္တအပြင်ကိုယ်တော်ဘုံကြီးစွာထင်ရှားဖို့ရန်အတွက်ကိုယ်တော်အလိုရှိပါတယ်မာနရဲ့သွေးဆောင်ခြင်းတွေမာနကကျွန်တို့ကိုနေ့ရက်တိုင်းမှာသွေးဆောင်ပါတယ်ဒါပေမဲ့အဲ့ဒီအရာတွေကိုတွန်းလှန်နိုင်တဲ့သူတွေဖြစ်စေပါကိုယ်တော်လည်းပြောထားပါတယ်လွတ်မြောက်ရာတကားကိုပြင်ဆင်ပေးထားတယ်လို့ကိုရောပြောထားပါတယ်ထိုတကားကိုကျွန်တော်တို့ကိုမြင်တတ်စီပါအဖဖရားသခင်ရာမရှာထားလာပါတယ်တဲ့သမီးတွေအထဲတွေကကိုယ့်ရဲ့ဆန္ဒပြည်စုံဖို့ဆိုတဲ့အရာကိုဦးစားပေးခြင်းထက်ကိုရောအလိုတော်ကိုဦးစားပေးတတ်တော်သူတွေဖြစ်စီပါဒီနေ့ကစပြီးတော့ကိုကိုကိုဆန္ဒမပြုတ်ပဲနဲ့ကိုရောကိုဗဟုပြုတ်တော်သူတွေဖြစ်လာစေပါသမီးတို့ကိုသမီးတို့ဆန္ဒဦးစားပေးခြင်းတွေကကိုရောဆုံရှုံဖို့ရန်အတွက်ပဲဖြစ်လာပါတယ်သမီးတို့အဲ့ဒီဘဝတွေကနေလွတ်မြောက်ချင်ပါတယ်ကိုရောကိုဦးစားပေးတဲ့ဘဝတွေကိုရောက်လာစေပါအဖာရာပါရှခလာမရေတီစီရီယန်ဒလာဘရေတာလာဘခေလာဘရှထလာဘခေလာဘဆိုရာဘရှိထလာဘရေတီတီကိုရောအလိုတော်နဲ့မညီတဲ့အရာတွေကို no လို့ပြောတတ်စေပါယေရှုလိုပဲအကျင့်ကျင့်မှနဲ့သွေးဆောင်တဲ့ခါတိုင်းမှာကိုယ်ရဲ့နှုတ်ကပတ်တော်ကိုပဲဦးစားပေးသလိုပဲသမီးတို့ဒီလေကိုရဲ့နှုတ်ကပတ်တော်ကိုပဲဦးစားပေးတော်သူများဖြစ်စေပါဖာရှန်တာလာပါအယောက်ချင်းစဉ်ကိုရကွယ်ကာပေးတော်မူပါအပြစ်သွေးဆောင်ရသောမလိုက်မပါစေပဲမကောင်းသောအမှုရာများမှနေကိုရကယ်နှုတ်တော်မူပါဖာဂျေဇုပြုတော်မူပါအယောက်ချင်းစဉ်ကိုလွတ်မြောက်စေပါမွေးစေဝဆွဲတဲ့လူတွေကိုလွတ်မြောက်စေပါဆလိတ်ဆွဲတဲ့သူတွေယခုပင်ကြီးရှုနေရင်ပြက်ပြီလို့သမီးတို့ဝန်ခံပါတယ်ကိုရောအယက်ဆွဲတဲ့သူတွေလည်းအယက်ပြက်ပြီလို့ဝန်ခံပါတယ်ကောင်းကြီးပေးပါတယ်မိတ်ဆွေဒီနေ့ဆက်ပြီးသူဝန်ခံပါအခုဆူတောင်းနေရင်လည်းဝန်ခံပါငါအယက်ပြက်ပြီလို့ဝန်ခံပါဟိုမကောင်းတဲ့ရုပ်ရှင်တွေကြည့်တဲ့သူတွေလည်းလွတ်မြောက်ပြီလို့ဝန်ခံပါတယ်မကြည့်တော့ဘူးလို့ဝန်ခံပါတယ်အဖာဟိုgames တွေဆွဲတဲ့အရာတွေရုပ်ရှင်တွေဆွဲလန်းတဲ့အရာတွေကိုရတပူပြီးတော့အခြားသောအရာတွေကိုမိမိရဲ့ဘဝအတ္တထဲမှာနေရာပေးထားတဲ့အရာတွေကနေလူတိုင်းလွတ်မြောက်လာစေပါအဖဖခင်ကတင့်ကိုတောင်းနေတယ်အဲ့ဒီအရာကိုတောင်းဆိုတယ်ဆိုတာဖခင်တကယ်မိတ်ဆွေနောက်တစ်ဆင့်ကိုခေါ်သွားခြင်းလို့ဖြစ်တယ်ဖခင်တကယ်တစ်ဆင့်ပြီးတစ်ဆင့်တိုးတက်လာနေမြတ်တင့်ကိုပို့ပြီးတော့တောင်းဆိုတယ်အဲ့ဒီတောင်းဆိုမှုတွေမြင့်လာတာအခြားကြောင့်မို့တင့်ကိုကောင်းကြီးပို့ပေးခြင်းလို့ဖြစ်တယ်အဲ့ဒီကောင်းကြီးကိုတင်လက်ခံရရှိခြင်းဒီတောင်းဆိုမှုကိုဖခင်ကိုပေးလိုတယ်ငါအရက်ဖြတ်မယ်လို့ဆုံးဖြတ်ဖို့လိုတယ်ငါဒီရုပ်ရှင်တွေငါမကြည့်တော့ဘူးလို့ဆုံးဖြတ်ဖို့လိုတယ်ငါမကောင်းတဲ့အလုပ်တွေကိုမလုပ်တော့ဘူးလို့ဆုံးဖြတ်ဖို့လိုတယ်ဖခင်တင့်ကိုကောင်းကြီးပေးခြင်းလို့ဒီအရာတွေကနေတင့်ကိုလွတ်မြောက်စေခြင်းတာအိုးခလာမစီခရဘာစေခေကိုလွတ်မြောက်ပြီလို့သူတို့ဝန်ခံပါတယ်သူတို့ကိုဖခင်တင့်တကောတော်နဲ့နေရယူတော်မူပါနေ့တိုင်းမှာမှန်ကန်တဲ့အရာကိုဝန်ခံတတ်စေပါတမန်တရားနဲ့ညီတဲ့အရာတွေကိုစတင်ပြီးတော့ဝန်ခံတော်သူတွေဖြစ်စေပါဖခင်ရင်ကိုရောကိုကျေးဇူးတင်တယ်လွတ်မြောက်ခြင်းကကိုရောသားသမီးတွေအတွက်ဖြစ်ပါတယ်ကျေးဇူးတော်အပေါင်းကိုချီးမွမ်းလဲယေရှုဖခင်နာမနဲ့ဆက်ကအနန္တဆုတောင်းပါတယ်ဖာအာမင်ဟာလေလုယာအာမင်လွတ်မြောက်သောအသက်တာနဲ့ဖခင်ဘုန်းထင်ရှားတဲ့သူတွေအယောက်ချင်းစီတိုင်းဖြစ်ကြပါစေ